ခင်ဗျာကျွန်တော်တို့ဆွေးနွေးမယ်အကြောင်းအရာကတော့မြန်မာပြည်ရဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့2022ခုနှစ်မှာဘယ်လိုတွေဖြစ်ခဲ့တယ်เนาะဒီအာဏာသိမ်းပြီးကာလနောက်ပိုင်းစီးပွားရေးအခြေအနေတွေဒါပြင်မဲ့အဆုံးသတ်မှာတော့2023နှစ်တည့်အတွက်မြန်မာပြည်စီးပွားရေးအနေအထားကိုဘလို့မှန်းဆလို့ရမလဲဆိုတဲ့အားနဲ့တွေ့ဆုံမေးမြန်းမှာဖြစ်ပါတယ်ကျွန်တော်မေးမြန်းမှုအတွက်ဖိတ်ခေါ်တာကဖိတ်ခေါ်ထားတဲ့သူနှစ်ယောက်ရှိပါတယ်နှစ်ယောက်ကတော့ဦးစိတ်လေးဖြစ်ပါတယ်ခင်ဗျာဦးစိတ်လေးကအမေရိကန်မှာချိတ်ဆိုင်နေထိုင်ပြီးတော့ဘာမာဖန်ဆိုတဲ့အဖွဲ့အစည်းမှာစီးပွားရေးသုတေသီသူဖြစ်ပါတယ်ပြီးတော့ NLD ရဲ့စီးပွားရေးကော်မတီအဖွဲ့ဝင်ဖြစ်ပြီး NLD ဆိုရလက်ထက်မှာတိုင်းနယ်ပြည်နယ်တွေမှာဘတ်ဂျက်တင်နှံပေးတာဒေသန္တရဆိုင်ရာစီးပွားရေးစီမံကိန်းကြီးရေးဆွဲတာတာဝန်ခံဖြစ်ပါတယ်နောက်ထပ်ဆွေးနွေးဖို့ဖိတ်ခေါ်ထားတာကတော့ကိုဇော်တူးဆိုင်မှာကိုဇော်တူးဆိုင်ကကိုလံဘီယာတက္ကသိုလ်ကဘောဂဗေဒမူဝါဒရေးရာဆိုင်ရာမဟာပွဲရရှိခဲ့ပြီးဖြစ်ပါတယ်ပြီးတော့နယူးယောက်မြို့အခြေဆိုင်American Financial Solution ကိုတည်ထောင်တဲ့အဖွဲ့ဝင်ဖြစ်ပါတယ် American Financial Solution AFS ဆိုတဲ့အဖွဲ့ဟာ stock share နဲ့ငွေကြေးဆိုင်ရာကိစ္စရပ်တွေကိုပညာပေးဆွေးနွေးမှုတွေလုပ်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်ဆရာတို့မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့အခုနှစ်သစ်တဲကိုဝင်ရောက်လာခဲ့ပြီ2023နဲ့ပေါ့နော်ကျွန်တော်အဓိကမေးမြန်းနေတဲ့အကြောင်းအရာဒီမှာအာဏာမသိခင်နဲ့အာဏာသိမ်းပြီးတဲ့အချိန်မှာ क्वे ပြသွားတဲ့မြန်မာပြည်ရဲ့စီးပွားရေးအနေအထားတွေပါပါတယ်ပြီးတဲ့ခါကျရင်နှစ်တစ်ကိုကျွန်တော်တို့မျှော်မှန်းပြီးတော့ကြည့်တဲ့ဟာတွေပါပါတယ်ကျွန်တော်မကြသေးခင်ကပဲဒီအာဏာသိစစ်ကောင်းဆောင်ဗိုလ်ချုပ်မင်းအောင်လှိုင်ရဲ့မိန့်ခွန်းကိုတားထောင်ပြပါတယ်အဲ့ဒီမှာသူကနေပြီးတော့သူ့ရဲ့ကက်ဘိနက်အဖွဲ့ဝင်တွေတိုင်းနယ်ပြည်နယ်ကအစိုးရအဖွဲ့ဝင်တွေနဲ့သူတွေ့ပြီးတဲ့အခါမှာပြောတဲ့အချိန်မှာဘာပါလဲဆိုတော့သူ့လက်ထက်မှာအထူးသဖြင့်2021 2022ကာလမှာမြန်မာပြည်ရဲ့စီးပွားရေးအခြေအနေကတက်လာခဲ့တယ်လို့ဆိုရဲเนาะအဲ့ဒီမှာကျွန်တော်အတွက်ကပယ်ရီဖြစ်သွားတာတွေရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဘာဘန်ရဲ့စီးပွားရေးစီရင်ခံစာမှာဇူလိုင်လ2022မှာထုတ်တဲ့စီးပွားရေးစီရင်ခံစာမှာမြန်မာပြည်စီးပွားရေးရ2022မှာ2019ရတဲ့စာရင်7000000လုံးညွန်နေမယ်လို့ဆိုတယ်ဒါပေမဲ့မြန်မာလည်းပြောတာတော့2021 2022ပရမ6လပတ်မှာအပေါင်း 1.4000000 လုံးဖြစ်ခဲ့တယ်ဒုတိယ6လပတ်မှာအပေါင်း 3.4000000 လုံးအထိဖြစ်ခဲ့တယ်လို့ဆိုတယ်အဲ့တော့အဲ့ဒီနှစ်ခုကိုဒီညွန့်နဲ့သူရဲ့ယူတဲ့ reference တွေဝဲလွဲတာတွေတွေ့ရတယ်ပြီးတော့လိုချင်တဲ့ကာလအပိုင်းခြားတွေကိုဆွဲပြီးတော့ပြောသလိုဖြစ်ရတယ်အဲ့တော့ဒီ NLD ဒီအစိုးရလက်ထက်မှာစီးပွားရေးနဲ့ဆိုင်ရာသင်တန်းတွေပေးတယ်နောက်ပြီးတော့ planning ဒီစီမံကိန်းရေးဆွဲတာတွေမှာလုပ်ခဲ့တယ်ဆရာဦးစိန်ဒီအနေနဲ့ဒီအပေါ်မှာဘယ်လိုသုံးသပ်ပါလဲခင်ဗျဘယ်ဟာကအမှန်လဲမြန်မာပြည်ရဲ့စီးပွားရေးဟာ2021 2022မှာကျသွားတာလားတက်လာခဲ့လားခင်ဗျစစ်ကောင်စီအာဏာယူပြီးတဲ့နောက်ပိုင်းမှာတော့စီးပွားရေးကတလုံးလေးပြောရရင်တော့ကျသွားပါလေဆရာ။ဒါကြောင့်လဲဆိုတော့ခုနဆရာမေးခွန်းနှမ်းမှာလည်းပါလေလေ။အဲ့ကဘာဘန်တို့လားဣစပ်ဖွံ့ဖြိုးရေးဘန်တို့ကပြောထားတာ2021မှာဗမာပြည်ရဲ့တိုင်းပြည်ဝင်ငွေဟာအနှုတ် 18.4 ခန့်18ခန့်မှာပြောသွားတယ်။အဲ့လောက်ကိုကျပါလိမ့်မယ်လို့ပြောပါလေဆရာ။အဲ့တော့20ခုနှစ်မှာတုန်းကတော့ဘာလဲဆိုတော့ကိုဗစ်ဖြစ်တော့တိုင်းပြည် GDP တိုးတက်နှုန်းပေါ့နော် growth rate က 3.2 လို့ပြောပါတယ်နော်အဲ့လောက်ကျပဲအဲ့တော့ဒီဘက်မှာ minus ကိုဖြစ်သွားပါလေဆရာအဲ့ဒါကို तू ကဘာလို့ပြောလဲဆိုတော့ तू က6လပတ်နဲ့တွက်ပြီးမှ तू ကတို့လိုသလိုပေါ့ဆရာရ GDP မှာကနော် 20 ရှိတယ်ဆရာယူဆတဲ့အခါမှာကျွန်တော်တို့ဒီ current price ကိုခေါ်တာပေါ့နော်လက်ရှိပေါ့ဈေးနှုန်းကိုယူပြီးတော့မှ base year မှာအခြေခံနှစ်ကနဲ့သူကယူပြီးမှကနန်းကိုများအောင်တွက်တဲ့နည်းရှိတယ်ပြီးတော့သူကတစ်နှစ်လုံးသွားရတယ်ဆရာ GDP သဘောကသူက6လဖြတ်ယူတာဆိုတော့လိုသလိုသူကယူပြီးတော့မှသူတို့တက်တဲ့အဲ့ဒါသူတို့အာဏာသိမ်းပြီးတော့ဟုတ်ချွတ်တဲ့ကာလမှာတိုင်းပြည်စီးပွားရေးတက်ပါလေဆိုတာဖြစ်အောင်လို့သူကကနန်းကိုဖြည့်စားတာလို့ဒီလိုကျွန်တော်တို့ပြောလို့ရပါလေဆရာ။ဘာကြောင့်လဲဆိုတော့
ဆရာကျွန်တော်အသေးစိတ်တွေကို GDP တွက်ပုံတွက်နည်းအသေးစိတ်တွေနဲ့ဟိုကနောက်ပိုင်းသွားပါမယ်အဲပထမဆုံးဆရာအဆိုလိုတာနဲ့ဒီအနာသိမ့်ပြီးနောက်ပိုင်းမှာတိုင်းပြည်စီးပွားရေးကကျသွားတယ်လို့အဆိုတဲ့သဘောပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါအဲ့ဒါဆိုရင်ကျွန်တော်ကိုဇော်ဒူးဆိုင်ကိုမေးကြည့်ပါတယ်ကိုဇော်ဒူးဆိုင်ရဲ့အမြင်ရောအနာသိမ့်ပြီးတဲ့နောက်ပိုင်းမှာမြန်မာပြည်ရဲ့စီးပွားရေးအခြေအနေကဘယ်လိုလဲတက်တာကလားကြပါလားခင်ဗျအခုလည်းဆရာစင်ထေးစွန့်လို့တော်တယ်ကြပါတယ်ဒါပေမဲ့ကျွန်တော်ဟိုသူတို့တွဲချစ်တဲ့နေကခုနပြောလို့ဆရာစင်ထေးပြောသလိုဟိုဟိုမျိုးမျိုးတွဲလို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တကူးတတိထားလို့ရတာဥမာခုနကျွန်တော်တို့ဒီကမ္ဘာပံကနေပြီးတော့ဒီ GDP တိုးတက်လုံလာ2020နဲ့2021မှာလက်ရှိရခိုင်လုံးကြတယ်ဆိုတော့ဒီကပြည်က2021နဲ့22မှာ300ခိုင်လုံးလောက်ထိရှိနိုင်တယ်ပေါ့ဆိုတော့ဒါပေမဲ့ကျွန်တော်စဉ်းစားလို့ရတာခုန base ခုနကပြောလဲဘယ်လိုပြောမလဲဟိုတီးပြီးတွက်တဲ့ဟာပေါ့ဆိုတော့ဒါဆို2021 22မှာတွက်တဲ့ဟာ2021ဆိုလို့ကျင်းက700ခိုင်လုံးနဲ့300ခိုင်လုံး1500ခိုင်လုံးကျတယ်ပေါ့ဗျာ2019နဲ့20မှာ20ကနေပြန်တွက်တယ်ဆိုသူကဘယ်လိုတွက်တယ်ကျတယ်လို့ပြောလို့ရပေါ့ပေါ်ဗျာအဲ့ဒါ GDP ပါလဲဟိုကျွန်တော်ခုနဟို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 ကိုစင်းလို့ပြောရတယ်ဒေးလေးဆွေးနွေးလို့ဆို၄ခုပေါ်ဗျာတခုကျွန်တော်တို့ကြည့်ရမှာဘာလို့ဆွေးနွေးလဲဆိုတော့ကျွန်တော် personal perception ကို productivity အိမ်တော်စုဝင်ငွေတွေကနေဟိုအဲ့ဒီဟာတွေရဲ့တူတက်မှုကဘယ်လောက်ရှိလဲပြောကြ business ဒီ investment လို့ခေါ်တယ်ခုနစီးပွားရေးကဏ္ဍတွေပြောကြကိုစင်ထေးဒီအကျယ်တဝက်ဆွေးနွေးလိုက်ဒီ government spending ပေါ်အစုအသုံးငွေတွေနဲ့ပြီးတော့ net export ဟိုဒီအတရေဒီဒီနိုင်ငံအများကိုပို့တယ်ဟိုကုန်လေပြောကြဒီဒီဒီဟိုဝက်ဆောင်မှုတွေပေါ့ဗျာအဲ့ဒီဟာတွေဒီကတော့တိတိတာတာကိုကြားတယ်ဆိုတော့ဒါဟိုပြန်ပြီးအတူဆုံးပြန်ဖြေရရေစီးပွားရေးကတော်တော်ကိုကြားခဲ့တာပေါ့ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျအဲကျွန်တော်တို့ဒီတိုင်းပြည်စီးပွားရေးအနေနဲ့တော့2021 20မှာကြာဆင်းခဲ့တယ်ဆိုတာတွေ့ရတယ်အဲ့တော့ဆရာအာဆရာဦးသိန်းကြီးခင်ဗျဆရာကဒီ GDP တွက်တဲ့အရင်မှာလဲပါဝင်ဆောင်ရွက်ခဲ့တယ်ဆိုတဲ့အခါကျတော့GDP တက်အောင်ကိန်းဂဏန်းအားဖြင့်ပေါ့နော်တက်အောင်ဒါမှမဟုတ်လို့ရှိရင်ဒီပုံမှန်အတိုင်းပေါ့နိုင်ငံတကာရဲ့အတွက်နီးအဲ့ဒါတွေရဲ့ပွဲပြားဌာနမှုနဲ့မလို့မြန်မာပြည်ရဲ့စစ်ဒီစစ်ကောင်းဆောင်တွေပေါ့လေစစ်အုပ်ချုပ်ရေးကာလမှာဒီဒီလိုစစ်ကောင်းဆောင်တွေကဒါမျိုးဟို GDP တွက်တဲ့နီးတွေကိုဘလို့လောက်တာလဲခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြပေးပြီးဒီမှာနော် GDP ကဒီလိုပါဆရာ GDP တွက်တဲ့အခါမှာနှစ်မျိုးရှိတာဗလား theory လိုပါနော်အခြေခံယူတဲ့အခါမှာလက်ရှိပေါက်ဈေးဆိုခေါ်တဲ့ current price ကိုယူတွက်ရတယ်တနည်းရှိတယ်နောက်တစ်ခါ constant price ဆိုတာကဒီ inflation ငွေဖောင်းပွားမှုရဲ့ကျိုးဆက်ကြောင့်မဟုတ်လို့တိုင်းပြည်ဝငွေများမတော့ပုံမှန်ဖြစ်နေအောင်သူကယူတဲ့နည်းတွေနဲ့သူကနှိုင်းယှဉ်တွက်ရပါတယ်စာလို့ပြောရင်တော့ current price နဲ့ကြည့်တာရှိသလို constant price နဲ့လည်းကြည့်တာရှိပါတယ်ဒါအဲ့လိုသွားတာပါဒါကတော့အခြေခံကွာချချက်ပေါ့လေအဲ့ဒီပုံမှာမူတည်ပြီးတော့သူကပြောတာဖြစ်တယ်သူကဘယ်နည်းနဲ့ပြောနေတာလဲဆိုတော့ကျွန်တော်မထုတ်ပြန်တော့အတိအကျထောက်ပြဖို့တော့ခက်တယ်အဲ့ဒါက inflation ကိုပြောင်းလဲစေတဲ့သူတို့ရဲ့ method ပေါ့တနည်းပြောရင် GDP တိုးတက်အောင်တွက်တယ်နည်းရှိတချို့ကကြတော့ငဏန်းတွေကိုလိန်တာပေါ့ဗျာပြောမယ်ဆိုတော့ flow ပြစ်တာပေါ့ခြားနာကွဲပြားသွားအောင်လုပ်အဲ့ဒီနဲ့သွားတာပါအဲ့ဒါကြောင့်မို့လို့ GDP တွက်တဲ့အခါမှာသူတို့ရဲ့ယူဆချက်တွေကတက်အောင်လုပ်တဲ့နည်းကိုယူပြီးမှတွက်တာမျိုးဖြစ်နိုင်တာပေါ့ဘာကြောင့်လဲဆိုတော့နောက်ပိုင်းလေသိစီဆရာတို့ကျွန်တော်စဉ်းစားကြတာပေါ့တိုင်းပြည်ဝင် GDP တွေမှာပါဝင်တဲ့ချက်တွေအများကြီးဆရာကြီးခုနလေကိုဇော်တူပြောသွားသလိုပေါ့ export တွေကြည့်ရမယ် FM ဟို FDI တွေကြည့်ရမယ်ထုတ်လုပ်မှုတွေကြည့်ရမယ်သွန်းကုန်တွေကြည့်ရမယ်စသည်ပေါ့ဆရာရဲ့ budget တွေအဲ့ဒါတွေအားလုံးကိုချုံပြီးတော့မှဒါနဲ့တက်တယ်ကြတယ်ဆိုတော့ပြောလို့ရ GDP တခုတည်းကြည့်လို့မရဘူးဆရာအကျမ်းမင်းကတော့ GDP ကတော့တိုင်းပြည်ဝင်တိုးတက်နှုန်းကိုပြတယ်ကိန်းကဏ္ဍမှာအဲ့မှာ20တွေကွာခြားလို့20တွေမှားလို့နော် 20 တွေဟာတက်အောင်လုပ်လို့ဥပမာဗျာကျွန်တော်တို့ဥသိန်းဥတန်းရွှေကာလမှာဆိုတိုင်းပြည် GDP ကခင်ဗျာ2 digit လို့ခေါ်တဲ့7300ခန်းတော့များတယ်ကဘာမှအများဆုံးကတရုတ်ပြတရုတ်တော်များနေတယ်ဖြစ်နိုင်မလားတိုင်းပြည်ကဆင်းရဲသွားပြီဒါတော့ GDP ကျွန်တော်ပြောချင်တာ GDP ကဏ္ဍတစ်ခုတည်းကြည့်ပြီးမှပြောတယ်ဆိုတာကတော့အရက်စကားပြောရင်တော့ငါစကားနွားရပြောတာဆရာဒီပြင်ချက်တွေကိုကြည့်ဖို့လိုပါသေးတယ်ခင်ဗျာဟုတ်ကဲ့ဆရာပြောတဲ့အထက်မှာ inflation ဆိုတာပါတော့ကျွန်တော်ကိုစော်ဒူဆိုင်ကိုမေးချင်တယ်အဲမြန်မာပြည်ရဲ့ inflation ကအနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့အချမ်းမြင့်တော့တိုးတက်လာတယ်တက်လာတယ်ဆိုတာကိုသိတာပေါ့နော်ဘလောက်ထိဟိုများပြားလာလဲ inflation ရဲ့လက်ကပ်မှုကရောစီးပွားရေးမှာဘလောက်ထိဒီဆိုးွားလဲပေါ့ဟုတ်ကဲ့ဒီ
စီဝါရေးပညာရှင်တွေနဲ့ဒီသူတို့ဒီကဘာပန်လို့ဟိုဟိုအရှာပုံပြီးပန်လို့တွက်တာတော့ပြန်လာ1500ဟိုင်တော့တက်တယ်လို့ပြောကြပါတော့เนาะဆိုတော့အဲ့ဒီမှာလဲသူကဒီမြန်မာငွေဒီဒီတန်ဖိုးကြတယ်လေဆိုင်တာပေါ့လေเนาะဆိုတော့ဟိုဒီဒီ Ukraine မှာစပွဲဖြစ်တာအာရေပြည့်ကြဒေါ်လာဟိုကအဲဒီဒေါ်လာရဲ့အဲကဘာတော့ဒီဟာသူ60ရာခိုင်နှုန်းလောက်ကိုဒီကဘာမှာဒေါ်လာကို300လောက်ဒေါ်လာနဲ့ပတ်သက်ပြီးတော့လဲအဲဒီကြက်ကိုရတော်တော်ကျလာဆိုတော့ဟိုခုနကကျွန်တော်တို့ဒီစီးပွားရေးကောင်းတယ်မကောင်းဆိုရတယ်ပြန်ချိန်လို့ရပါပေါ့ဆိုတော့ဒီအခုဒီကိုစိန်ဝင်းမေးတဲ့ဒီဟိုမှာဒေါ်လာနဲ့တွေ့ပြီးတော့မြန်မာငွေကျက်ကလည်း inflation ဖြစ်ပြီးတော့တန်ဖိုးတွေကျတယ်ပြီးရင်ဖောင်းပွားမှုဖောင်းပွားမှုလုံးကလည်းများလာတယ်ဆိုတော့ဆိုတော့ဒီခုနကเออที่ที่ว่าอีตูดแตกล่ะเลยสู่ว่าลงว่าไม่ขึ้นไหนเนี่ยอย่าดิป่ะเนี่ยโอเคเจซุบาเสี่ยวซิ่งนี่ครับโหอ่ะโบโจมุยมิ้นออนไลน์ก็ตู้เย่เมงกวนเนี่ยมาပြောทัวร์แล้วรอบติเช็ดสิบาได้ตัวหน่ายชิมพี่รอပြောทัวร์อ่ะพอไอ้ห่าก็บาแล้วสู่တော့อ๋อตมระอุเต็งสิ่งสู่ว่าเล่แท้มาญมาปีเย่ชีบัวยีตัว5นิดตาตะตั้นบ่นี่ไอ้ဒီ9နှစ်တက်တန်းမှာမြန်မာပြည်ရဲ့စီးပွားရေးကတိုးတက်ခဲ့တယ်သူပြောတာတော့ 8.4% ခန့်လုံးတိုးတက်ခဲ့တယ်နောက်ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာ 3.2% ခန့်လုံးကျသွားတယ်ပေါ့နော်သူကအဲ့ဒီမှာဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာကျသွားတဲ့အကြောင်းအရာအကြောင်းတွေကဘာတွေဘာတွေလို့ပြီးတော့သူပြောတာပေါ့ပြည်ပရဲ့ထောက်ပံ့နေုံမိကိုလုံးလားလို့ဒီနေ့စီးပွားရေးကိုအားမပေးတာလို့အဲ့ဒီလိုမျိုးတွေပြောသွားတာရှိပါတယ်ဆရာကအနေဒီအစိုးရလက်ထက်မှာအာစီမံကိန်းအေးစီးပွားရေးစီမံကိန်းဆွဲတဲ့အထက်မှာပါခဲ့တဲ့အခါကျတော့အဲ့ဒါကအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာသဘောတူပါလားခင်ဗျာသူပြောတဲ့အရာကျွန်တော်ကိန်းဂလန်လေးနဲ့ကျွန်တော်ရှင်းပြပေးရစီဆရာနော်ဟုတ်ပါတယ်ဥသိမ်းစိန်ကာလ9နှစ်မှာအကြမ်းမြင့်ကတော့ GDP ပေါ့နော်တိုင်းပြည်ဝင်ငွေတွတ်တဲ့နှုန်းကအကြမ်းမြင့်9နှစ် average က 0.26 ရှိပါတယ်ဒါအတိအကျ GDP ကိန်းဂလန်အရာပြောတာပါနော်အဲ့ဒါရှိပါတယ်သူကအဲ့ဒီကာလကိုအဲ့လိုမပြောဘဲနဲ့သူကလုံးချလိုက်တဲ့သဘောပေါ့ဗျာ။ရစကားပြောရရင်တော့2023ခုနှစ်မှာသူက 8.4 ရက်ခန့်ကိုတက်တယ်။အဲ့အမြင့်ဆုံးကဏ္ဍအဲ့ဒီ9နှစ်မှာအမြင့်ဆုံးကဏ္ဍယူပြီးတော့သူကတိတ်တက်တယ်ပြောလိုက်တာ။ဒါဆိုဆရာသဘောပေါက်ပြီ။ဒါတစ်ချက်။ဟုတ်ပြီ NLD ရဲ့စီးပွားရေးကာလမှာကြတော့မှန်တယ် average ကသူက 5.6 ရက်ခန့်တော့ဒီ9နှစ်မှာတက်တာ။ GDP တိုးတဲ့နှုန်းကဒါ ADB figure ကအရနော်။ဆိုတော့နည်းနည်းပါးပါးကွဲတာရှိမှာ။အဲ့ဒီမှာသူကအမှကိုဗစ်ဖြစ်သွားတာဟုတ်ဆရာ။ကိုဗစ်ဖြစ်တဲ့အခါကျတော့သူကတော့ average ကတော့ 9.6 လို့ 6.3 ဟလာ 4 လို့ 6.8 လို့ဖြစ်ခဲ့တာပေါ့။ဥပမာဆို2019ဆို 6.8 ရက်ခိုင်နှုန်းထိသူကရှိခဲ့ပြီးမြဲ2000ခုနှစ်ရောက်တဲ့အခါကျတော့ 3.2 ဖြစ်သွားတော့အဲ့နှစ်ကဒါတကဘာလို့ရက်ခတ်တော့ဒါမြောင်မန်းလို့မရတဲ့အချက်ဖြစ်တော့အဲ့ဒီ impact ဝင်တော့သူက average မှာကျသွားဒါပဲဆရာ။ဒါဝင်ချင်းချင်းလည်းမပြောဘဲနဲ့သူတို့အမြင့်ဆုံးနှစ်ကိုယူတယ်ဒီဘက်ကအနည်းဆုံးနှစ်ကိုသူကနှိုင်းရှင်ပြောလိုက်တဲ့သဘော။အဲ့ဒါကိုကျွန်တော်ရှင်းစေချင်တဲ့ချက်ပါ။နောက်တစ်ခုကမှန်ပါတယ်အဲ့တော့9နှစ်ကိုပြန်ချိန်လို့ရှိရင်ဟိုဘက်မှာ 7.7 လောက်တက်ခဲ့တယ်တနှစ်ကိုပြန်ပြပေါ့ဒီဘက်မှာ6နီနီလောက်ဖြစ်ခဲ့တယ်ခုနကိုပိကြောင်လည်းပါတယ်နောက်ကျွန်တော်စိုးစိုးကတင်ပြမိသလားမသိဘူး NLD ရဲ့စီးပွားရေးမူဝါဒကဘာလဲဆိုတော့ကာလရှည်မှာရင်းရှည်မှာ long term ခေါ်တာပေါ့ long term ဖွံ့ဖြိုးမှုကာလရှည်ဖွံ့ဖြိုးမှုမှာဖွံ့ဖြိုးဖို့အတွက်ဆိုရင်သူက progression ပေါ့ရင်းရှည်တိုးတက်ဖွံ့ဖြိုးမှုကုန်ထုတ်မှုမြန်မာယူဥတည်တဲ့စီးပွားရေးမူဝါဒဆရာရဲ့အဲ့ဒီမူဝါဒကိုအော်မြာကောင်တယ်ဘဘို့ဆိုရင်တော့ဘာလို့လဲဆိုတော့အချက်တည်းအများကြီးတဲမှာဥပမာကျွန်တော်တိုင်းပြည်ဆင်းရဲတယ်နော်အခြေခံဆောင်းနဲ့တိတ်ညံ့တယ်အဲ့တော့သူ9နှစ်ကာလဆက်ပြောင်းကြည့်လိုက်ဘာလဲဆိုရင်သူကဒီ infrastructure development ဦးစားပေးတဲ့မူဝါဒချအဲ့တော့ဘာလို့ ਆ ဆိုတော့ infrastructure ထဲမှာအဓိကပြန်ပြီးမှအများကြီးရှိတဲ့ထဲမှာကျွန်တော်တို့က land data နော်အဆောက်အုံတွေ clear city တာဝန်သွားတာကျန်တဲ့ဟိုနည်းပညာတွေမသွားနိုင်သေးဘူးဆရာရဲ့ပထမဆုံးအခြေခံလိုအပ်ချက်ကိုဖြည့်တော့အဲ့ဒီမှာတိုင်းပြည်ရဲ့အသုံးစိတ်တွေသုံးရတယ်နော်တုံးတဲ့အခါမှာထုံးလုံးဘက်ကိုကျွန်တော်ကဂျူဝဲသွားတာပေါ့ဆရာကြီးဥစားပေး priority ခေါ်တာပေါ့အဲ့လိုသွားခဲ့တဲ့ကြောင့်သူက long down ကိုမြေတိုင်းပြည်ပြည်တိုးတက်စဉ် long down ကိုကြည့်ရတာကိုဆရာကြီးဟုတ်မြန်မြန်တိုးတက်ခြင်းလိုလေးလေးပဲဆရာကြီးယူတက်ခြင်းဆရာရှိတဲ့ပစ္စည်းထုတ်ရောက်လိုက်မှာပေါ့ကျွန်တော်တို့က gas ရန်ရောင်းမယ်ဆရာကြီးကျွန်းသိတဲ့ရောင်းမယ်ဆရာကြီး resource ခေါ်တာပေါ့ resource တွေရောင်းလဲတက်တော့မှာဒါကြောင့်ကျွန်တော်ဆော့ဆော့တင်ပြခဲ့တာ GDP တိုးတက်မှုငင်းငန်းတစ်ခုတည်းရုပ်ကြည့်မယ်ဆိုရင်မပြည့်စုံဘူးဆရာကြီးတိုင်းပြည်ရဲ့ရေရှည်ဖွံ့ဖြိုးတိုးတက်မှုသွားတဲ့အခါမှာအဲ့လိုစဉ်းစားပါဥပမာအမေရိကန်နိုင်ငံဆိုဆရာကြီးဒီနနေသူ result ကဘာမှအများဆုံးရှိတာပဲ तू မတော်မှုဆရာတထုံမရောက်ဘူးဘာလို့လဲ तू result ထားဝဲသုံးတာအဟောအခုလိုကြက်တဲဖြစ်တဲ့ကတကားလောင်းကိုဆရာရဲ့ဒီနှစ်ထဲမှာ$5ဖြစ်သွားတော့$3ဖြစ်အောင် तू က तू result ကိုထုတ်ပြီးမှ तू ဘာလို့လဲသုံးတာဒီသဘောပါဆရာဒါကြောင့်ကျွန်တော်ပြောခြင်းတဲ့သဘောကဒါဆိုရင်
အဲ့ဒီအစိုးရလက်ထက်မှာစီးပွားရေးမူဝါဒက infrastructure တွေကိုဟိုဟိုဖန်တီးပေးတာ infrastructure တွေပေါ်မှာ invest လုပ်တာပေါ့နော်ဒီရှေ့ကိုတိုးတက်ဖို့ဆိုတဲ့ဟာဒီဘိုးချုပ်မျိုးဘိုးချုပ်မူကြီးမရောက်လိုက်ပြောတာကပြည်တွင်းစီးပွားရေးကိုအထောက်ပံ့မပေးခဲ့ဘူးလို့ဆိုတဲ့ဟာပေါ်မှာဟောဆရာဘယ်လိုမြင်တော့ခဏအဲ့ဒါကြောင့်ကျွန်တော်ခုနတင်ပြတဲ့သဘောမတူပါဘူးသူတို့ပြောတာကသူတို့ကာလမှာသူတို့စစ်တွေပေါ့ဗျာဦးသိန်းစိန်လက်ထက်စစ်ဖို့ပဲလေနော်မဆက်လောက်အဲ့ခေတ်တည်းမှာသူတို့ကတိုးတက်တယ်ဆိုတာပေါ်လွန်ရင်လို့ဒီဘက်ကကိုဗစ်ကြောင့်ဖြစ်တာကိုမပြောဘဲနဲ့အားနည်းချက်ကိုပြောတာအဲ့တော့ခုနကျွန်တော်တင်ပြခဲ့မူဝါဒကမတူဘူးရေရှည်တိုးတက်ဖွံ့ဖြိုးမှုကိုကြည့်တယ်မူဝါဒနဲ့ဒေါ်လာစင်ကိုချုပ်တဲ့ကိုအုပ်ချုပ်တဲ့ကာလမှာတက်တယ်ဆိုရင်ပြကျင်လို့သွားတယ်မူဝါဒအဲ့ဒါကွဲလို့တယ်အဲ့ဒါကြောင့်ကျွန်တော်တင်ပြအဲ့မူဝါဒပေါ်မှာမူတည်တယ်အဲ့တော့နိုင်ငံတကာနိုင်ငံကိုကြည့်တဲ့အခါမှာဒီအုပ်ချုပ်တဲ့ဆိုရတဲ့ကာလမှာသူကဘယ် policy economic policy ကိုကျင့်သုံးတယ်လဲဆိုတာကိုကြည့်ဖို့လိုပါလေဆရာအဲ့ဒါကိုကျွန်တော်တင်ပြခြင်းပါ Okay ကျွန်တော်တို့ now တပိုင်းပေါ့ FDI ဘက်ကိုသွားကြည့်အောင်ကျွန်တော်တို့ဟိုပြပါနေပြီးတော့ဒိုင်ရိုက်ရင်းနှီးဒီလိုပြပါဒိုင်ရိုက်ရင်းနှီးမြုံနံမှုပေါ့နော်လုတ်တဲ့အခါမှာဒီအာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့ကိန်းဂဏန်းတွေဒီဟိုထုတ်ပြန်တဲ့ကိန်းဂဏန်းတွေပေါ်မှာကြည့်ရတာ FDI လုတ်တဲ့အထက်မှာစင်ကာပူကနေပြီးတော့တော်တော်လေးကိုတက်လာတာတွေ့ရတယ်။ဒီရုပ်ကတော့ကျသွားတယ်။တက်တဲ့ဒေါ်လာ100တောင်မှမပြည့်ဘူးပေါ့နော်။တတိယနေရာကိုရောက်သွားတယ်။အဲအဲ့တော့ FDI မြန်မာပြည်ရဲ့ FDI နဲ့ပတ်သက်ပြီးတော့ O.2 site ခင်ဗျ။အာဘယ်လိုတော့ဘာဖြစ်လို့စင်ကူက FDI တက်လာပါလဲ။ကျွန်တော်အမြင်ရတော့ဒီခုဒီအနာတိမ့်လိုက်တော့ဒီစစ်ကောင်စီပေါ့လေအဲကိုကျလူကြီးလဲအောင်လိုက်လဲစစ်ကောင်စီကအာတော့ချက်တည်းဖြစ်တယ်ပေါ့ဒီကအာဆီယံဆိုဟိုးရင်တော့မနေပြီးတော့လုံးဝမြန်မာစစ်ကောင်တော်တွေပေါ့ဖိအားမပေးခဲ့တဲ့ဖိအားမျိုးပေးတယ်ပြီးတော့ပြောကြဟိုးလုံးလဲတဲ့ဒီကျွန်တော်တို့ဒီ20 20နှစ်ရာဒီကဦးသိန်းစိန်တက်လာတဲ့ကာလမှာပေါ့ဒီဟိုမီဒီယာတွေရဲ့ပြောကြကမ္ဘာစီးပွားရေးတက်ရှင်တွေကမေးခွန်းထုတ်ကြတာဟုတ်ပြီဘက်ဆန်ကြီးဒီငွေတွေပေါ့ဗျာဒီစစ်ကောင်းဆောင်တွေလည်းသူတို့မိသားစုပိုင်တဲ့ငွေတွေဘယ်မှာထားကြလဲလို့ပြောတယ်ဟုတ်တယ်မလားဘန်တစ်ချောင်းတစ်ချောင်းတော့သူကပြောလိုက်ဒီဘန်တစ်ခုတစ်ခုတော့စင်ကာပူပိုင်တဲ့ UBS ဆိုတာတော့အဲ့တော့ကျွန်တော်အချက်လက်တော့ဒေသမရှိပေမဲ့ဒါပေမဲ့မှိုင်းကြည့်လို့ရတာဒါမျိုးနိုင်ငံတကာတွေပြီးအာဆီယံနိုင်ငံစင်ကာပူလိုနိုင်ငံမျိုးတော့ထုတ်ပြောတော့ဒီမြန်မာပြည်မှာဟိုနိုင်ငံကြီးဖြစ်စေမှုတွေလူသက်တာတွေဒီလူ့ခွေချိုးဖောက်မှုတွေကိုဟိုမနှိမ့်ညို့တော့ဘူးအဲ့ဒါကြောင့်မို့ကျွန်တော်အမြင်ကတော့ဒီစစ်အာဏာရှင်နေနဲ့သူတို့မိသားစုကအတိုင်းဝင်းကပိုင်ဆိုင်တဲ့ငွေတွေကိုတစ်ဖက်လက်နဲ့ကျွန်တော်တင်မြန်မာပြည်ကိုနိုင်ငံခြားရင်းနှီးမြှုပ်နှံမှုပုံစံမျိုးနဲ့ခေါ်လာတာလို့ကျွန်တော်ကတော့ဟိုသုံးမှတ်တယ်ဗျအဲ့ဒါအဲ့ဒီဟာဘာလို့ဆိုဒီဟုတ်ဟုတ်ကဲ့အဲကိုစောစောကျေးဇူးပါအာဆရာဦးသိန်းဒီခင်ဗျဒီမြန်မာပြည်နဲ့ပတ်သက်ပြီးတော့ဒီနိုင်ငံကပြည်အားတွေရှိတယ်မြန်မာပြည်မှာယင်းနှိမ့်နှံမှုတွေမလုပ်ဖို့အတွက်ဟိုလုံဆော်ကြတာတွေရှိတယ်เนาะဟောတကားမှမကြုံဘူးတဲ့နိုင်ငံကပြည်အားတွေကြုံနေတယ်လို့ဆိုတဲ့အချိန်မှာစင်ကာပူက FDI ဘာကြောင့်မြင့်တက်ခဲ့တယ်လို့ထင်လဲအားလုံးပေါင်းဒီကာလအတွင်းမှာတက်တမအာတစ်ပီလီယံကျော်တာပေါ့เนาะဘာဖြစ်လို့မြင့်တက်တာလဲခင်ဗျအဲ့ဒါကိုဆိုခုနဆွေးနွေးတဲ့အချက်ကိုကျွန်တော်ကတော့ဂျာနုမီထောက်ခံတယ်။ဘာကြောင့်လဲဆိုတော့ဆရာတို့လည်းသိမှာသူတို့ပိုင်ဆိုင်တဲ့ဟာတွေလည်းအများကြီးဗျာနော်ပြောလာကဘာပိုင်ကဆိုရင်17ဘီလီယံတော့ပိုင်တယ်လို့ပြောတယ်နော်ဒါသိစစ်ပို့ချုပ်တွေဆိုတော့အဲ့ငွေတွေကိုတစ်ဖက်လက်နဲ့သူကဖြစ်နိုင်တယ်လို့လုပ်ငန်းတွေပြရင်းပြီးတော့ထည့်တယ်ဘာလို့ဆိုကြလာတဲ့အခါမှာတက်ပါတယ်ပြဖို့အတွက်ဒါတနည်းဖြစ်နိုင်တယ်နောက်တစ်ခုကသူတို့ခရိုနီတွေရှိတယ်ဆရာနော်သူတို့မွေးထားတဲ့ခရိုနီတွေကအရန်ချမ်းသာတယ်အဲ့လူတွေပဲပေးတာကျွန်တော်တို့တချို့သိတယ်တချို့ဟာတွေရဆိုရင်တရုတ်ကဘက်ကထားတဲ့ဝင်နဲ့လာတဲ့ကုမ္ပဏီရှိတယ်နော်ခရိုနီတဲ့အဲ့ခရိုနီကစီးအုပ်မှာပဲနာမည်ခံလိုက်မယ်ဆရာရယ်နာမည်ခံပြီးမှတရုတ်ကနောက်ကငွေထုတ်ပေးမယ်ထုတ်ပေးပြီးတော့အဲ့ဒီကုမ္ပဏီရတဲ့ဆင်စင်ကာပူမှာ base ထားမှာပေါ့အဲ့ဒီကနေအဲ့နာမည်နဲ့လာတာမျိုးဖြစ်နိုင်တယ်ဆရာဒါကြောင့်ခုနကကိုဇော်ပြောတဲ့ချက်ကတော့ကျွန်တော်ရာနှုန်းပြေကလို့ထောက်ခံတယ်တကယ်တော့သူတို့မှာဆရာရယ်နောက်ပိုင်းကျလည်းဆရာတို့ဟိုဟာမင်းပြထက်ပါရင်တော့ result ကိုကျွန်တော်တို့ဒါဆွေးနွေးကြသေးတာပေါ့နော်နိုင်ငံခြားရန်ငွေနဲ့ FDI အဲ့ဒီချက်ကိုကျွန်တော်ထင်တယ်။နော်အဲ့ဒီမှာစင်ကာပူများတဲ့အကြောင်းအဲ့လိုတရုတ်ကဘာလို့မလို့နည်းသွားတဲ့အချက်ကိုဆရာတို့ဒါကျွန်တော်အနေနဲ့ကြုံလို့ဆွေးနွေးပြရစီအဲ့ဒီချက်လေးတရုတ်ကဟုတ်တယ်အရင်ကအများဆုံးဖြစ်ခဲ့တယ်ဆရာတို့မှတ်မိမှာပါတ
တရုတ်ကဒီဥသိမ်းစင်ကာလပြီးသွားတဲ့အချိန်ဒီအများဆုံးကတက်လာတက်တဲ့မှာဘယ်နေမှာသွားလို့အဓိကအများဆုံးကမြစ်ဆုံနဲ့ကြောက်ဖြူနော်ကြောက်ဖြူစရာကြောက်ဖြူ project မှာသူကရင်းနှီးကွန်းမှာရင်းနှီးမြုပ်နေကြောက်ဖြူဆို15ဘီလီယံတိုတယ်ကိုသွားတော့အဲ့ဒီအချိန်မှာနော်သူကဟိုဘာလဲပြည်သူတွေကကန့်ကွက်ကြောက်ဖြူလဲ sorry မြစ်ဆုံနဲ့ဆရာရဲ့နောက်ဆုံးလေးရတယ်နော်ကြောက်ဖြူမှာလဲ15ဘီလီယံသူကဒါလူကြီးအုပ်ဖို့ monopoly ခေါ်တာပေါ့လေလုတ်ဖို့သူက monopoly လုတ်ဖို့သူကဒါ15ဘီလီယံသွားတဲ့ခါမှာဒီ NLD ဆိုတာတက်လာတဲ့ခါမှာကျွန်တော်တို့ကစီးပွားရေးရနော် economy မှာကျွန်တော်အကျိုးအမြတ်ပိုရှိအောင်တိုင်းပြည်အကျိုးရှိအောင်မလုပ်လိုက်ဆိုတော့ခုနမူဝါဒကိုညှိတာ15ဘီလီယံစာ 1.5 ဘီလီယံဒီကျွန်တော်တို့ကဘာဖြစ်လဲဆိုတော့ short ချခဲ့တယ်အဲ့ဒီမှာလဲ face by face သွားမယ်တခါတည်းတလုံးနဲ့မယူဘူးပြီးတော့အတိုးတွေယူတဲ့ခါမှာချီလုံးပေါ့လုံးဝချီတဲ့ခါမှာနိုင်ငံတကာကိုတင်တာနဲ့သွားမှာတရုတ်စီကကြီးမှာမဟုတ်ဘူးအဲ့လိုမူဝါဒတွေရှိခဲ့တဲ့ခါကျတော့ကျွန်တော်ထင်တာကတရုတ်ကဒီအချိန်မှာစောင့်ကြည့်တာစောင့်ကြည့်ပြီးတော့နောက်ွယ်ရဲ့ခုနကိုဇော်ပြောသလိုသူ့လူတွေကကုမ္ပဏီကရင်းတာတရုတ်ဘက်ကစင်ကာပူကလှည့်ပြီးမှရင်းတာလည်းဖြစ်နိုင်တယ်လို့သူကရင်းနှီးမနှမ်းမှုအများဆုံးမသွားခွင့်နဲ့စောင့်ကြည့်ပြီးမှအဲ့ဒီ impact ကိုကြောက်တယ်။ဘာကြောက်လဲသူတို့လည်းသိတယ်။စားကစားကိုတကဘာလုံးကလည်းမခံဘူး။နော်သူတို့နဲ့ရုရှားနဲ့ပဲရှိတာ။ဆိုတဲ့အခါကျစင်ကာပူတောင် ဟိုအာဆီယံတောင်နည်းနည်းပဲဆရာ။စင်ကာပူတခုပဲကစားထားတော့တရုတ်ရဲ့အနေထားက FTA ကိစ္စမှာသူတို့ကဘာလဲဆိုတော့နောက်ွယ်ကကြိုးကင်တယ်လို့ကျွန်တော်မြင်တယ်။အထူးသဖြင့်တော့ဆရာတို့သိပါတယ်။တရုတ်ကဘာလဲဆိုတော့သူက BRI project ကြီးရှိတယ်ဆရာအဲ့ဒီ project နောက်ကသူကဓာရီအသိကို तू ကကြီးမားတဲ့ရွေချက်နဲ့သွားနေတယ်ရှိရအဲ့ဟာကိုကစားဖို့အတွက်ကျွန်တော်ထင်တော့ထိုးမဲ့စင်နောက်ခြေတန်းလန်းဆုပ်ပြီးတော့ပြင်တယ်လို့ကျွန်တော်တော့မြင်တယ်ဒါကြောင့်ကိုဇော်ခုနပြောတဲ့ချက်ဟာသိစဉ်းစားစရာကောင်းတဲ့ချက်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ခင်ဗျာကျေးဇူးပါ